ိတ်ဘဝင်ထဲတွင်ဧကမံခံစားရမည်ဟုယုံကြည်ပါသည်သူသည်ဖြင့်ရန်ကုန်မြို့ရှိယဟန်ဖြစ်တက္ကသိုလ်ကျောင်းတွင်သဒ္ဒနိကနှင့်ဓမ္မဝိတ္တဘေဒဆိုင်ရာဘာသာရေးသွင်းချက်များကိုပေးခဲ့သည့်သမကစိတ်ပညာဘေဒဆိုင်ရာပညာရကိုလည်းအောင်မြင်ခဲ့ပါသည်ဤသို့သင်ပြင်ဆင်မှုများဖြင့်ယဟန်သံဃာတော်တို့၏ဝိနည်းဆိုင်ရာတောင်ဝတ္တရားများသမကအခြားပြုပွဲအမှုကိစ္စများအတွက်အဆွေတော်အနေနဲ့လည်းပါဝင်ထမ်းဆောင်ပေးခဲ့ပါသည်ဤသို့ဖြင့်ယုစက်သည်ဆေဗနရီတောင်းသားများအားသွန်သင်ပေးခြင်းအပြင်ယုံကြည်သူဘာသာဝင်များအားဘာသာတရားရေးရာတို့၌စိတ်အားသက်သန်စေခြင်းကြောင့်လည်းဖြစ်စေသည်သည်သို့ဖြစ်ပါသောကြောင့်ကျွန်တို့ထက်ပုံယဟန်မင်းကြီးဖြစ်တော်သောအရှင်သူတော်များဂျုံပေါ်ဒုတိယမြောက်ကဆွေတော်အားအတိအမှပြုသောအားဖြင့်၎င်းကသာသနာတော်ဤလက်ဦးပထမဂိုင်းဥရှာတော်ဒီအဖြစ်ရွေးကောက်တော်မူခဲ့ပေသည်ကဘာသူသားအပေါင်းကေရင်ချင်းချမ်းသာဆန်သာရရှိစေဖို့အတွက်ဧဝံဂေလိတတိယကောင်ပြန့်နှံ့စေရဲ့အမှုတော်များမှာနဲ့နဲ့သိမ်မွေ့ပြီးမနာမနေတမ်းလုံဆောင်နေရသောကိစ္စရဖြစ်ကြောင်းအဆွေတော်၏ဘဝကိုတွေ့ပင်ဖြစ်ပါသည်ယုံကြည်သူပါရဝင်သူစုတွေကလည်းပညာတရားနန်းစင်နဲ့မိမိတို့လက်တွေ့ဘဝတခြားသည်ရှိစေရဲ့အလို့ငါဒူးစားပန်းစားတသက်ခံကြကအများလူတို့ရှင်း၌သခင်ခတ်တော်၏ဆုလအမွေတော်ကိုအထင်ရှားပေါ်လွင်စေကြရဲ့ရှိလေသည်။သို့ဖြစ်ပါ၍ဆွေတော်၏ငွေစင်ဂျူဘလီအခါတော်များထိမပွဲတော်အတွက်အထူးဂုဏ်ယူဝမ်းမြောက်ပါကြောင်းထပ်မံပြောကြားပါရစေ။တစ်ချိန်ဤမှာပင်ဆွေတော်၏စွမ်းဆောင်ပေးဆက်သည်။ကိစ္စအဝဝတို့အတွက်ဆုလအဖို့အခနှင့်သိနေတဲ့ချမ်းမြေမှုများကိုတပါသည်တော်သူသိန်းတော်၏လက်ဝဲသို့စက္ကအနန္ထကြပါစို့ထို့ကြောင့်တို့တို့၌အနှင်းသာသောအခွင့်အာဏာတော်နှင့်ညောညီစွာအဆွေတော်ပေါ်မဟာကောင်းကြီးမင်္ဂလာတော်သက်ရောက်ပါစေကြောင်းကောင်းကြီးမင်္ဂလာပေးလိုက်သည်သို့သူအကူဆရာတော်နှင့်တကား၎င်းကသာသနာတစ်ခုလုံးအပေါ်သို့လည်းဤကောင်းကြီးမင်္ဂလာတော်ပေးရောက်ပါစေကြောင်းကျွန်ုပ်ကောင်းကြီးပေးလိုက်ပါသည်ခရစ်တော်၏နာမတော်များ၌ဘုရားမင်းကြီးဖရန်စစ်အရှင်သူများစီစဉ်ကိုရဘိုက်ကောကက်သလစ်သာသနာသမိုင်းချင်းကိုဖတ်ကြားခြင်းဖြစ်တဲ့အတွက်သာသနာလုံးဆိုင်ရာသာသနာကျိုးတော်ဆောင်အဖွဲ့ဥက္ကဋ္ဌဦးမားကိုမှဖတ်ကြားပေးပါရန်ဘေးစားစွာပန်ကြားအပ်ပါရစေ။ Please give me birth to Banido ဘိုက်ကောကက်သလစ်သာသနာ၏ကျိုးတဲ့တော်လည်းမှုသမိုင်းချင်းဘိုက်ကောကက်သလစ်သာသနာကြီးပေါ်ပြောပြုပြုတက်တဲ့ကာတော့သိတော်သူသည်ဆောင်ဘုံကိုဆွဲကြင်လက်ဘုရားရှင်ဘုလိုထေရှားစီရနဲ့လူသားအားလုံးကယ်တင်ခြင်းရရှိတာဂျီတန်ကသာသနာစပြုသည်1989ခုနှစ်မှစ၍ဒီနေ့တိုင်ဘုရားရှင်ရဲ့အနာဂတ်မေတ္တာဘုလိုကြောင့်တော်လည်းပြည့်တဲ့မြို့များမရေတွက်နိုင်အောင်ရပြလာပြည့်တဲ့ကြောင်းလည်းဝါသာဝေရပြီဘိုက်ကောကံလာအစပြည့်ချိန်မှစ၍ဒီနေ့တိုင်ပေါ်ပြောပညာနဲ့ကြောင်းနာယုံကြည်သူများတို့အရေတွက်ရလာဒီမှာဒီဝိတိလုံနိုင်အပြည့်အဝတာချေချောင်းဘုခါရပြီသာသနာတော်စတဲ့ပြည့်နေတော်
1989ခုနှစ်တွင်ဣဝဒရီတရားတပ်ဖွဲ့ရေးတွင်ပါဝင်ဆက်ကတော့ဆရာတော်ကြီးတပါးဘုန်းတော်ကြီးအုပ်ဆယ်တပါးရှိရာမှာဒီခုသာသနာသက်တမ်း25နှစ်ပြည့်သောအချိန်တွင်ဆရာတော်နှစ်ပါးဒေါက်စစ်ဆိုင်ဖို့ကုတုစဉ်ဓာတ်ဝင်ဘုန်းတော်ကြီး89ပါးရှိတွူပွားလာဒီကမ္မကသူတော်စင်ကံဝင်ဘုန်းတော်ကြီးများဖြစ်ကြသည်ပြီးမည်ကံဝင်ဘုန်းတော်ကြီး၄ပါးလာစလက်ကံဝင်ဘုန်းတော်ကြီး၄ပါးယုံကြည်ခြင်းသာသနာပြုကံဝင်ဘုန်းတော်ကြီး18ပါးစေဘောကံဝင်ဘုန်းတော်ကြီး2ပါးဒိုမီနီကန်ကံဝင်ဘုန်းတော်ကြီး6ပါးယေရှုအသင်းယေရှုအသင်းကံဝင်ဘုန်းတော်ကြီး2ပါးအတီးတီးပေါ်ထွက်လာသည်ဆရာတော်ဤမန်ယူချက်တိုင်းဒေါက်စစ်စန်ဘုန်းတော်ကြီးများနှင့်လက်တွဲကံသာသနာမှုတော်ကိုထားဆောင်ရာအတွက်မိမိတို့၏ဘဝကိုဆက်ကထကြပါသာသာဒီပါရှိကားဝိညာဉ်ယခင်ကသုံးခိုင်းတာရှိတော်လဲဒီခုအချိန်တွင်ဘူးခိုင်းချက်ရပြလာပြက်တဲ့သင်းတော်ဆိုသည့်ပေါင်းရည်ကိုရောဆုံးဝေစာသောပါးများဖြင့်အလတ်စင်သာတကယ်လို့သာသနာတော်ကိုသပ်ပတ်တဲ့ဂုဏ်ဒီကျိုးစီရဲ့ရှိပါ၏။ဘာကောကတဲ့ပါပလာ၏ဣမှုတိတရားဖြောက်ဝေရ၌အာကျွမ်းမတဲ့လောဆောင်သည်လောဆောင်သည်ပါပကမိမိတို့၏ငယ်ရွယ်လူပြုသောဘဝကိုပင်ပြည့်မီခဲ့သည့်သူများမှာဣမှုတိစေတမများဖြစ်ကြပါ၏။အနာဂတ်ပါပလာသာသောမိကောင်းများပေါ်ထွက်လာစေရန်ယေရှုရဲ့ရဟတိပင်ကြောင့်နဲ့တိရရှင်ဖြစ်တဲ့ကြောင့်များကိုဝေကောင်းမျိုးပေါ်တဲ့ကောင်းဓမ္မဆရာဖြစ်တဲ့ကြောင့်ကိုဒီမော့ဆွေမျိုးနဲ့ရောငခါ၌လည်းကောင်းပြိလိကမျိုးဆက်စည်လူငယ်များကိုပြုစုပြုထောင်ပုံသွေးပြင်းနေခြင်းမှာလည်းလက်ရှိသတ္တရကောင်းဆောင်တို့ရဲ့ဣဝင်ကလေးပါဒနာပြုစိတ်ဓာတ်ရှင်သာနေကြောင်းမြေပေါ်ကိုကြံ့လာပြီ။သာသနာ့ဤစာတော်ကိုရာ89ခုနှစ်တွင်ကက်သလစ်ဘာသာဝင်ပေါင်း 38,814 ဦးရှိရမှာ။ဒီကုလရှိအချိန်တွင် 18,196 ဦးအထိပြိုးပွားလာခဲ့သည်။သာမဘာသာဝင်များသည်နာမည်ခံခရိယာများသာမဟုတ်ပဲဣဝိကလိတည်ခေါင်းတွင်ဘောတော်သက်လေခတ်ပြများဖြစ်လာကြသည်ခရစ်တော်ထာနဲ့လူသားများကိုကုဆောင်နိုင်ရဲ့အတွက်သာသနာတော်ကြီးဘာသာရဲ့သေးဖွဲ့များဖွဲ့စည်းကလက်ပြအကောင့်တွေပေါ်နေပါသည်ဝါကောကက်သလစ်သာသနာကြီးသာသနာဆော့တီပြည်နေမှာဆိုင်ဒီနေ့တိုင်းလက်တွေ့ကြတော့မေတ္တာဂရုဏာလုံးလာများဖြစ်ခရစ်တော်၏ချစ်ချင်းမေတ္တာနဲ့သာသနာတော်၏ရှင်သာတော်ယုံကြည်ခြင်းကိုတက်တတ်နေပါပြီ။သာသနာအာသာမီပုဂ္ဂိုလ်တို့ရဲ့တွင်ဒီဧဝံဂေလိတည်ခေါင်းတဏှာရဲ့အတွက်မျိုးစစ်ဖြစ်ပြီးသူဖြစ်တိုင်းဘယ်ကောကတ္တိသာသနာရှားတော်တိုင်နိုင်ပြီ။မိယောဖလာကိုဥပ္ပယ်မှုမှကတ္တိဘာသာတို့တက်ပေယုံကြည်လာသည်အများဆုံးဖြစ်ရခြင်းပါသာလွေမြင့်တဲ့စီးခဲသောအာဇာသတ္တနာအာဇာနှင့်ဦးရီတွေးမှသတ္တနာခံစုပါချက်ကြောင့်သာဖြစ်ကြောင်းရေးမဆွေချက်ကသက်သက်ခံနေပါသည်အရာရာကိုဖာစင်စီမာပြည်တော်မူသောအမဲတော်သာတော်ဖာရှိတော်မီတော်ဘုန်းတော်နဲ့ရှင်မွေးချင်းကြီးအဘာဆက်ဆက်ရှိပါစေတော်အာမင်။2020ရာသာသနာ့ဂုဏ်ပြုဆောင်ဓမ္မဆရာများကျောင်းတကားများနဲ့ဒါနတိတိမှသာသနာ့ဂုဏ်ဆောင်လူပုဂ္ဂိုလ်များအားဂုဏ်ပြုမှတ်တမ်းတော်များပေးအပ်ခြင်းဖြစ်ပါသည်။ပေါင်းချင်းတဲ့ကလေး
်သာသနာလက်ရန်ဖွင့်သူပြည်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 ပေါ်ပေါက်လာစေရန်ဓိကကျွမ်းပန်းခဲ့ရုံမှာကက်တင်လက်ဖွင့်သူဤသူကိုဥက္ကဋ္ဌတော်များကိုနှစ်ပေါင်းများစွာဆန်းဆောင်ခဲ့ပါသည်သာသနာ့ရေပေါ်ပေါက်ခဲ့သောစေတနာကြီးငယ်များကိုအမှီဖြစ်ဆင်းပေးခဲ့ပါသည်သာသနာ၏မြေကြီးသောပွဲတော်တွင်များနှင့်နှားများကိုသမစ်တကြစီမံပူဆောင်ရခဲ့ပါသည်သာသနာ့အတွက်မြေကြီးလာသောတပိုင်းမှတန်းများကိုစေတနာသူ့ရည်သားကအောက်များထုတ်ဝေခဲ့ပါသည်အခုစဖြင့်မြန်မာနိုင်ငံရောက်ပြည်ဝင်သာသနာ့သူတမိုင်းစာအုပ်ကိုဖန်လာစွာထုတ်ဝေခဲ့ပါသည်1996ခုနှစ်တွင်တောင်ကြီးဂိုင်းချက်သာသနာ့မှပေးအပ်သောသာသနာ့အကျိုးဘုံချင်းစဉ်စိတ်1990ခုနှစ်တွင်ပုဂ္ဂိုလ်များကြီးဒုတိယမြောက်ရောဟန်ပေါ်သူမှပေးအပ်သော Night of Silver Subway 2003ခုနှစ်တွင်ရောမာယင်းရှိအီမေဌာနဆုံးမပေးအပ်သော Professor ဓမ္မတိကဘွဲ့များကိုရှင်းလင်းချင်ခံကြရပါသည်ဆရာမရိုးစမီရီကွင်းသည်ဒါကြောင့်ကက်သလစ်လူငယ်များကိုနှစ်ပေါင်းများစွာဥဆောင်ထည့်ပြီးဖြစ်တဲ့လို့ဒေါက်ဆရာကြီးစတေရိုဒီနန်းညုံမှုဖြင့်ဒါကြောင့်ကက်သလစ်ဂရုဏာအဖွဲ့ပေါ်ပေါက်လာစေရန်၎င်းဂရုဏာအားလူမှုအဖြစ်ပေါ်ပေါက်လာစေရန်၎င်းဆန်းဆန်းသမန်ဆောင်ရွက်ခဲ့သူဖြစ်ပါသည်မြန်မာနိုင်ငံလုံးဆိုင်ရာဆရာတော်များအဖွဲ့ချုပ်မှဘေးဖို့သောတဝန်လာကိုဆရာတော်ချားစ်ဘူမှဖတ်ကြားပေးပါရန်ရိုသေစွာရှောက်ချာအပ်ပါရစေ။ဒီမှာဒီလုံးဆိုင်ရာဆရာတော်ကြီးများအဖွဲ့ချုပ်ဒီမူပါလာရေးကြီးကျွန်ုပ်တို့ရဲ့ကိုယ့်ရဲ့စာအုပ်ကျွန်ုပ်တို့ရဲ့လက်ခံပြန်ပါမယ်2014ခုနှစ်ဧပြီလ26ရက်နေ့ဆက်ကွေရက်တွင်ကျင်းပလို့ဒီဖြစ်သောရေကော်ကတိသာသနာတည်ထောင်ခြင်း25ရက်ပြည့်ဝေကျူဒီပွဲတော်ကြီးနှင့်ဂိုင်းဝဆရာတော်ကြီးစုတဲရုဖမ်းမှု၏ဆရာတော်ဝါ25ရက်ဝေစေကျူဒီပွဲတော်ကြီး၌ပါဝင်ရန်ပြကြခြင်းခရသည့်တွင်ကျွန်ုပ်တို့ဝမ်းမြောက်ပြီးကြီးခြင်းမူပါသည်ဤ25ရက်ပွဲလေးဖြစ်သည့်ရေကော်သာသနာအတွက်မကမြန်မာပြည်ကတိတန်နာကြီးအကြီးအကျယ်ပါသမိုင်းမော်ကွန်၆ဆာပြင်တော်ဖြစ်ပြီးဆရာတော်ကြီးနဲ့ဆရာတော်ကြီးတန်နာတွေ့ရှိအတော့ဆရာတော်ညံတော်များပြုတော်စင်များဘာသာလူများအားလုံးနဲ့ဒီကျွန်တော်လည်းဘုရားသခင်ကိုချီးမွမ်းသောတနာပြုရင်းကျေးဇူးတင်ပါသည်အခုတော့ထူးခြားသောအခြေခံတရားသည်အခက်အခဲကြားမှကြိုးစားရုန်းကန်လာရွှေကြီးဆောင်ခဲ့ရသောတိတ်မှကျေးဇူးတော်များပဲပြန်လည်တတိယလောဆုအန္တကျေးဇူးချေပေါ်ရသည့်ချိန်ယခုပစ္စုပန်ကာလ၌ပြည့်ညတ်သက်သန်သောစိတ်ထားခံယူခြင်းဖြင့်ဝေကောသာသနာဂိုင်းကျုပ်သာသနာ၏အောင်မြင်မှုများကိုသာဝရအတုရှိကြည်တတ်နိုင်ရာအသက်သွေးပုံပေါ်ရသည့်ချိန်နောက်လာမည့်အနာဂတ်အတွက်လူတယောက်စီမိမိကိုယ်ကိုပြန်လည်ဆန်းစစ်ရသည့်အချိန်ကာလ၌ဖြစ်ပေ၏ယခုတော့ကျေးဇူးတော်ချင်းတို့ဒီကျွရာအချိန်ကာလ၌မ
ဝေကောတန္တိသာနာဂိုင်းကုန်သာနာဤတပိုင်းဤစာမျက်နှာထက်၌ချွေရဲ့လုံအားသာမကသွေးအသက်ဖြင့်ရေးစားပြေဆုံးချက်ချွေအသက်သွေးမှာလူကြည်ချင်းအတွက်တတ်သိခံခံခံရတော့ဓမ္မအဇာတိပရမတ်ယုဘကာရဏိမဆရာဣစီဒိုနေချာသောတရားတော်ပဲတတ်သိခံတော့ပုဂ္ဂိုလ်များဤသစ္စာတရားအားကျေးဇူးတင်ကြပါစို့ဤပုဂ္ဂိုလ်သူမြတ်များဤသူနိုင်မဲ့ဂုံယူပွဲလူကြည်ချင်းမျိုးစစ်ကိုလက်စစ်ကမ်းရည်ယူရှင်သန်ကြီးပွားစေခြင်းမြတ်မောက်ခေလူကြည်သူအဖွဲ့အစည်းကိုနိုင်ယူဆောင်တာဘုရားတတိပေးနိုင်သည်ဟုတရုတ်တွင်လည်းယုံကြည်ပါသည်နောက်နှစ်ပေါင်းများစွာတန်ရောမြော်မှန်း၍ယခုလိုအချိန်ကာလဒီမိမိကိုယ်ကိုဘုရားရှင်ဘုရားတော်အတွက်စကားနှင့်ပရမေဆက်ကဲ့သို့ပြုနိုင်ကြံလေစံတရားမိအချိန်ကာလဲဖြစ်ပြီဤသို့ဘုရားရှင်နှင့်ပေါင်းဆက်ပြီးဘာရတုသာမေစေဇတ်တို့သည်ဝိနည်းတိုင်ဝဲ၌အာတိဖြင့်ပြည့်ဖြိုးပါနှစ်ဆုံးနှင့်အကောင်းဖို့အပါအကောင်းဖို့တိုက်ထုတ်ခြင်းနှုတ်နိုင်ရတာမကသမန္တနာဆိုင်ရာချိုးလွတ်တော်သူဆောင်မြာချစ်ချင်းပြုချင်းဤခံခြင်းစာတော်ပါမိများဖြင့်ပုံဖော်ဒုက္ခနိုင်ဖြစ်သည်